ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူပေးရန်အတွက်ဟေဘရဲဩဝါဒစာခန်းကြီး9အပိုင်းငယ်17မှ22ယခုမှလူလက်ဖြင့်မလုပ်ဤလောကဒဏ်နှင့်မဆက်ဆိုင်တာ၍ကြီးမြတ်ဆုံးလင်သောတဲတော်၌နောက်မြင်္ဂလာအကျိုးတို့ဤယေဘရဟိမင်းဖြစ်သောခရစ်တော်သည်ငါတို့အဖို့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရ၍စိတ်အသွေးနွားကလေးအသွေးနှင့်မဟုတ်မိမိအသွေးတော်နှင့်တန်ရှင်းရာဌာနတဲသို့တခါတည်းဝင်တော်မူ၏။ကျော်ဒီနုကဘတော်ကတော့သခင်ရှုခွတ်တော်ဖခင်ကလဝါကတိုင်းမှာအသိခံပြီးတော့သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့ကျွန်တော်အဖြစ်တွေကိုဖယ်ရှားပေးလိုက်တယ်။ရက်40တပတ်တော်နဲ့နေပြီးတော့ကောင်းငင်ကိုတက်ကြွသွားပြီးတော့ကောင်းငင်နိုင်ငံရဲ့ကောင်းငင်တဲတော်မှာယေဘရဟိမင်းဖြစ်တဲ့သခင်ရှုခွတ်တော်ဖခင်ကသူ့ရဲ့အသွေးနဲ့ကျွန်တော်တို့ရဲ့အဖြစ်တွေကိုဖြည့်ရှင်ပေးကြောင်းကိုဖော်ပြတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်။ဓမ္မဟောင်းကာလမှာဣသရေလလူမျိုးတွေကတစ်နှစ်တစ်ခါဘုရားသခင်ကိုအဖြစ်ဖြေရာပွဲကျင်းပကြပါတယ်။အဲ့ဒီအဖြစ်ဖြေရာပွဲမှာသူတို့ကစိတ်အသွေးနွားကလေးရဲ့အသွေးနဲ့တန်ရှင်းရာဌာနတဲကိုယေဘရဟိမင်းကဝင်ပြီးတော့အဖြစ်ဖြေပေးရတယ်။ဒီမှာတော့စိတ်အသွေးနွားသွေးမဟုတ်တော့ဘူး။သခင်ရှုခရစ်တော်ရဲ့ဘုရားသခင်ရဲ့အသွေးနဲ့ကျွန်တော်တို့အဖြစ်တွေကိုတခါတည်းစီကြောပြလိုက်တယ်ခဏခဏဝင်စရာမလိုဘူးတနည်းတစ်ခါဝင်စရာမလိုဘဲနဲ့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရဖို့ရန်အတွက်ယေဘရဟိမင်းဖြစ်တဲ့သခင်ရှုခွတ်တော်ဖခင်ကကောင်းငင်တဲတော်မှာကျွန်တော်တို့အတွက်အပြစ်ဖြေပေးတယ်ဆိုရဲနှုတ်ကပတ်တော်ဖော်ပြချက်ဖြစ်ပါတယ်ကျွန်တော်ဓမ္မဟောင်းမှာဣသရေလလူမျိုးတွေကတတမလာရဲ့၁၀ရက်နေ့မှာအပြစ်ဖြေရာပွဲနေ့ကိုကျင်းပပါတယ်အပြစ်ဖြေရာပွဲနေ့ကိုဟေဘဲဘာသာစကားအဖြစ်ယွန်ကစ်ပူလို့ခေါ်ပါတယ်ယွန်ဆိုတာကတော့နေဖြစ်ပြီးတော့ကစ်ပူဆိုတဲ့အဓိပ္ပာယ်ကတော့အဖြစ်ကနေလွတ်မြောက်ခြင်းလို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့တတမလာရဲ့တရက်နေ့ကတဘိုးမုတ်ပွဲဖြစ်ပါတယ်တဘိုးမုတ်ပွဲမှာဣသရေလလူမျိုးတွေကတဘိုးမုတ်တန်ကြားတဲ့အခါမှာဣသရေလလူမျိုးအားလုံးတဲတော်ရှိမှလာရက်ကတယ်ဖခင်ရဲ့မျက်မှောက်တော်ကိုချင့်ခဲ့ရတယ်အဲ့ဒီတဘိုးမုတ်ပွဲကနေစပြီးတော့ဆယ်ရက်အတွင်းသူတို့ကကျူးလွန်ခဲ့တဲ့အဖြစ်တွေအတွက်နောင်နာရရမယ်အဲ့ဒီဆယ်ရက်နေ့မှာတော့အပြစ်ဖြေရာနေ့ကိုသူတို့ကကျင်းပပါတယ် Day of Atonement လို့ခေါ်ပါတယ်အဲ့ဒီအပြစ်ဖြေရာပွဲနေ့မှာနွားထီးတစ်ကောင်နဲ့စိတ်ထီးနှစ်ကောင်ကိုပြင်ဆင်ထားရပါတယ်နွားထီးကဘသူ့အတွက်လဲဆိုရင်တော့ယေဘရဟိမင်းအတွက်ဖြစ်ပါတယ်ယစ်ပူဇော်မဲ့ဣသရေလလူမျိုးတွေကိုအပြစ်လွတ်ဖို့ရန်အတွက်ယစ်ပူဇော်ခြင်းကိုဥဆောင်မဲ့ယေဘရဟိမင်းကိုယ်တိုင်လူသားဖြစ်တဲ့ကြောင်းအပြစ်ရှိပါတယ်ဒါကြောင့်မို့ယေဘရဟိမင်းအတွက်အပြစ်ဖြေဖို့ရန်အတွက်နွားထီးတကောင်ကိုပြင်ဆင်ထားရတယ်။ဣသရေလလူမျိုးတွေဣသရေလတစ်မျိုးသားလုံးအပြစ်တွေအပြစ်ဖြေဖို့ရန်တော့ကတော့စိတ်ထီးနှစ်ကောင်ကိုပြင်ဆင်ထားရပါတယ်။ယေဘရဟိမင်းကမိမိအပြစ်ကိုဖြေဖို့ရန်အတွက်နွားထီးကိုတတ်ပြီးတော့အဲ့ဒီနွားရဲ့အသွေးအချို့ကိုယူပြီးတော့ဖယားသခင်ရဲ့ပြိဉ္ဉ်တစ်တာအဖုံးပေါ်မှာလက်ညိုးနဲ့ဖြန်းရတယ်။တစ်တာအဖုံးရဲ့အရှိမခုနှစ်ကြိမ်တိုင်အောင်လက်ညိုးနဲ့ဖြန်းရပါတယ်။ဒါမှသာလင်ယေဘရဟိမင်းကအပြစ်လွတ်ခြင်းအခွင့်ကိုရတယ်။အဲ့ဒီနောက်မှာတော့စိတ်တငယ်နှစ်ကောင်တည်းဟာစိတ်တကောင်ကိုတတ်ပြီးတော့အဲ့ဒီစိတ်ရဲ့အသွေးကိုအင်းုံထဲမှာထားပြီးတော့စိတ်တကောင်လုံးကိုမိရှူဝါရစ်ပလင်ပေါ်မှာမိရှူဝါလဲပြီးတဲ့အခါမှာအဲ့ဒီစိတ်ရဲ့အသွေးကိုလည်းခုနနွားထီးရဲ့အသွေးအတိုင်းပဲတဲတော်ရဲ့အသင်ရှင်ဆုံးအခန်းထဲကိုဝင်ပြီးတော့ဂယုနာပလင်ပေါ်မှာပရိညင်သက်တာပေါ်မှာအဲ့ဒီအသွေးကိုဖြန်းရပါတယ်သို့မှသာလင်ဣသေလလူမျိုးတွေကျူးလွန်ခဲ့တဲ့တစ်နှစ်တာလုံးပြုလုပ်ခဲ့တဲ့အပြစ်တွေကဖြေလွခြင်းခံရတယ်ဒါကအပြစ်ဖြေရာပွဲနေလို့ခေါ်ပါတယ်။သူတို့ကတစ်နှစ်တစ်ခါမှာသူတို့ရဲ့အပြစ်တွေလွတ်ဖို့ရန်အတွက်ဒီလိုမျိုးကိစ္စကိုလှုပ်ဆောင်ရပါတယ်။သို့ရတွင်ဓမ္မသစ်ကာလမှာတော့သခင်ရှုရဲ့အသွေးတော်ကကျွန်တော်ရဲ့အပြစ်အားလုံးကိုထာဝရရွေးနှုတ်ခြင်းထာဝရကာလတိအပြစ်လွတ်ခြင်းခွင့်ကိုပေးစွမ်းနိုင်ပါတယ်။နှွားရဲ့အသွေးစိတ်ရဲ့အသွေးကတစ်နှစ်တစ်ခါပဲအပြစ်ဖြေနိုင်တယ်။ထာဝရအပြစ်မဖြေနိုင်ပါဘူး။ဒါကြောင့်မို့သခင်ရှုခွတ်တော်ဖျားသည်ဒီရစ်ပူဇော်ခြင်းတွေကိုအဆုံးသတ်ပေးလိုက်တယ်။လဝါကတိုင်းမှာအသေးခံခြင်းအားဖြင့်ကောင်းငင်တဲတော်မှာသူ့ရဲ့အသွေးတော်ကိုယူဆောင်သွားခြင်းအားဖြင့်သူ့ရဲ့အသွေးတော်အားဖြင့်ကျွန်တော်တို့ကအပြစ်ကနေလွတ်မြောက်ပြီးတော့ထာဝရကောင်းငင်ကိုဝင်စားရတဲ့အခွင့်ကိုရရှိသွားပါတယ်။ဒါဆိုရင်စိတ်နှကောင်မှာတကောင်ကိုရစ်ပူဇော်ရဲဆိုရင်ကျန်တဲ့တကောင်ကပါလို့တာလေ။ကျန်တဲ့စိတ်တကောင်ပေါ်မှာယေဘရဟိမင်းကလက်တင်ပြီးတော့ဣသရေလတွေရဲ့အပြစ်တွေဝင်တွေကိုအဲ့ဒီစိတ်ပေါ်မှာတင်လိုက်တယ်။ပြီးတဲ့ခါမှာအဲ့ဒီစိတ်ကိုတော့အဝေးကိုလွှတ်လိုက်တယ်။အဲ့ဒီစိတ်ကသခင်ရှုကိုပုံဆောင်ပါတယ်။အဲ့ဒီစိတ်ကိုတော့တစားကန်စိတ်လို့ခေါ်ပါတယ်။ဣသရေလလူမျိုးတွေရဲ့အပြစ်ဝင်တော့တွေအားလုံးကိုအဲ့ဒီစိတ်ကသေဆောင်သွားတယ်ဆိုရဲအတိတ်ပဲဖြစ်ပါတယ်။
ဤသူရိရရဲ့အပြစ်ကိုစားအဲ့ဒီစိတ်ကတစားကန်ကိုစားခံပေးလိုက်တယ်။အဝေးရာကိုဆေးလွတ်လိုက်ပြီးတော့ဘယ်တော့မှပြန်မလာခြင်းကသခင်ရှုခွတ်တော်ဘုရားသည်ကျွန်တော်အပြစ်တွေကိုသေဆောင်သွားပြီးတဲ့အခါမှာဘုရားသခင်ကကျွန်တော်အပြစ်တွေကိုဘယ်တော့မှအောင်မမေ့တော့ဘူးဆိုတဲ့အရာကိုပုံဆောင်ပါလေ။ဒီအပြစ်ဖြေရာပွဲနေ့ကဤတရားလူမျိုးတွေအားလုံးနောက်နာရပြီးတော့အပြစ်စေးကြတဲ့ပွဲနေ့ဖြစ်ပါလေ။ကျွန်တော်ဤတရားလူမျိုးတွေရဲ့ပွဲတော်ခုနှစ်ပွဲမှာပထမ၃ပွဲကသခင်ရှုမြေကြီးပေါ်မှာရှိခဲ့တဲ့အချိန်ကာလကိုပုံဆောင်ပါလေ။ပတ်သက်ကပွဲကသခင်ရှုလက်ဝါးကတိုင်မှာသိခံတဲ့အကြောင်းအရာကိုပုံဆောင်တယ်။တဆီမဲ့မုံပွဲကသခင်ရှုကတချို့ချင်းကိုခံတယ်။ကျွန်တော်အပြစ်တွေအားလုံးကိုမြုံနံပလိုက်တဲ့အဆုံးသတ်လိုက်တဲ့ဆိုတဲ့အရာကိုပုံဆောင်တယ်။အဦးသီးပူဇော်တဲ့ပွဲကသခင်ရှုသည်အိပ်ပျော်သောသူတို့တွင်အဦးသီးကဲ့သို့ပထမဦးဆုံးရှင်ပြန်ထမြောက်တယ်။သိချင်းကနေအောင်မြင်ပြီးတော့ဝိညာဏခန္ဓာကိုဖြစ်ထမြောက်တဲ့ဖျားဖြစ်တယ်။အဲ့ဒီအကြောင်းအရာကိုပုံဆောင်ပါလေ။ဒါကသခင်ရှုရဲ့အသေးခံခြင်း၊သင်းကြိုခြင်း၊တချို့ခြင်းကိုပုံဆောင်တယ်။သခင်ရှုရဲ့လောကမှာရှိတဲ့အချိန်ကာလဖြစ်ပါလေ။ပင်တေကုတ်တွေပွဲနေ့ကတော့သခင်ရှုခရစ်တော်ဘုရားကောင်းကင်ကိုပြန်တက်ကြွသွားပြီးတော့တန်ရှင်းသောဝိညာဉ်တော်ဆင်းသက်ကြွားရောက်တဲ့နေ့ဖြစ်ပါလေ။ဒါကကျွန်တော်အခုအချိန်နေကာလဖြစ်တယ်။အသင်းတော်ကာလဖြစ်ပါလေ။ပင်တေကုတ်တွေပွဲနေ့ပြီးတဲ့အခါမှာတပိုးမုတ်ပွဲကသခင်ဘုရားရဲ့ချီဆောင်ခြင်းဖြစ်တယ်။ကျွန်တော်ကိုချီဆောင်သိမ်းဆည်းမယ်နေ့ဖြစ်ပါလေ။ချီဆောင်ခြင်းပြီးတဲ့အခါမှာဘေးဒဏ်ကြီးကာလ9နှစ်ဆိုပြီးတော့လောကမှာရှိမှာဖြစ်ပါတယ်။ဘေးဒဏ်ကာလပြီးရင်တော့သခင်ဘုရားကမြေကြီးပေါ်ကိုကြွလာမယ်။အပြစ်ဖြေရာပွဲနေ့မှာဣသရေလလူမျိုးတွေကနောင်နာရတယ်။အပြစ်ကနေနောင်နာရပြီးတော့ရွေးနှုတ်ထားတဲ့လူမျိုးဖြစ်ကြောင်းမေရှိယသခင်ကိုဝန်ခံကြမှာဖြစ်ပါတယ်။ဒါကြောင့်မို့အပြစ်ဖြေရာပွဲနေ့သည်သခင်ရှုကိုယ်တိုင်မြေကြီးပေါ်မှာခြေချတဲ့နေ့ရဖြစ်ပါတယ်။ဒါကြောင့်မို့ချက်သုံးညစီတိုင်းတမဟောင်းမှာတစ်နှစ်တစ်ခါရစ်ပူဇော်ခြင်းအားဖြင့်အပြစ်ကိုဖြေနေရတယ်မဆုံးလင်ပါဘူးတို့ရတွင်သခင်ရှုခွတ်တော်ဖျားကတော့တခါနဲ့အသေးခံခြင်းအပြင်အပြစ်အလုံးကိုဖယ်ရှားပေးလိုက်တယ်သူ့ရဲ့အသွေးနဲ့ကျွန်တော်အပြစ်တွေကိုစီကြောပေးလိုက်တယ်ဒါကြောင့်မို့ကျွန်တော်ကသခင်ရှုခွတ်တော်ဖျားကိုယုံကြည်ခြင်းအပြင်အပြစ်ကနေလွတ်မြောက်ပြီးတော့ထာဝရအသက်ကိုရရှိဖို့အခွင့်အရေးရှိနေပါတယ်ဒါကြောင့်မို့သခင်ရှုခွတ်တော်ဖျားသည်ကျွန်တော်တို့အတွက်စိတ်ကလေးနွားကလေးရဲ့အသွေးနဲ့မဟုတ်ပဲနဲ့မိမိရဲ့အသွေးအပြင်လက်ဝါးကတိုင်းမှာအသက်ကိုပေးပြီးတော့ကဲ့တင်သွားတဲ့ဖယားရှင်ဖြစ်ပါတယ်။ထာဝရရွေးနှုတ်ခြင်းကြီးစုကိုပြုပေးတဲ့ဖယားရှင်ဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကိုထာဝရရွေးနှုတ်ခြင်းအပြစ်မှကယ်တင်ခြင်းကြီးစုကိုပြုပေးတဲ့သခင်ရှုခွတ်တော်ဖယားကိုယုံကြည်ခြင်းအပြင်အပြစ်ကနေလွတ်မြောက်ပြီးတော့ထာဝရအသက်ကယ်တင်ခြင်းစုကြီးစုကိုခံစားတော်သူများဖြစ်စေဖို့ဝင်းကားပါတယ်။အားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ။